မင်္ဂလာပါခင်ဗျာ2023ခုနှစ်နိုဝင်ဘာလ30ရက်နေ့အတွက်မိုးလေဝသနဲ့ဇလာပေဒါသတင်းများကိုနေပြီးတော့မိုးလေဝသနဲ့ဇလာပေဒါညွှန်ကြားမှုသတင်းဌာနမှထုတ်ပြန်ကြေညာပါမယ်ခင်ဗျာလွန်ခဲ့တဲ့24နာရီအတွင်းကဖြစ်ပေါ်ခဲ့တဲ့ညအပူချိန်ခြေနေများမှာရှက်ပြည်နယ်ရှိပိုင်းမှာနိုဝင်ဘာလရဲ့ပုံမှန်ဝူချိန်အောင်3ဒီဂရီဆက်စီရဲ့ရောင်းနေခဲ့ပြီးအေရော်ဒန်ဒီတာကြီးရခိုင်ပြည်နယ်မကွေးတန်းဒီတာကြီးနေပြီးတော့စကိုင်းတန်းဒီတာကြီးအောက်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းနဲ့တောင်ပိုင်းတို့မှာနိုဝင်ဘာလရဲ့ပုံမှန်ပူချိန်တို့ထက်1ဒီဂရီဆယ်စီယံနဲ့မန္တလေးတန်းဒေသကြီးမှာနိုဝင်ဘာလရဲ့ပုံမှန်ပူချိန်ထက်3ဒီဂရီဆယ်စီယံပိုခဲ့ကကြံတိုင်းဒေသကြီးနဲ့ပြည်နယ်တို့မှာနိုဝင်ဘာလရဲ့ပုံမှန်ပူချိန်ခန့်သာရှိခဲ့ပါတယ်မြို့လိုက်ထူးခြားတဲ့ညအပူချိန်ခြေနေများမှာဟာခါမြို့မှာ4ဒီဂရီဆယ်စီယံတိတိမ်မြို့မှာ6ဒီဂရီဆယ်စီယံနမ်ဆန်မြို့နယ်ကျိုင်းတုံမြို့တို့မှာ8ဒီဂရီဆယ်စီယက်စီနဲ့လွိုင်လင်းမြို့နယ်တွန်းဆန်မြို့တို့မှာ9ဒီဂရီဆယ်စီယက်စီတို့ဖြစ်ကြပါတယ်ဒီကနေ့နေ့လဲတနအိုခွဲချိန်မိုးလေဝသကြိုးတို့မှာဖမ်းရရရှိတဲ့ပုံအရာကပလီပင်လယ်ပင်နယ်ဘင်္ဂလားပင်လယ်အော်တို့မှာတရက်တင်အတင်မှာတည်လူတက်နေပါတယ်မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံအထက်ပိုင်းဒေသတွေမှာတရက်နှင်းငယ်ဖြစ်တွနေပြီးကျန်ဒေသတွေမှာတရက်တင်အတင်မှာတည်လူတက်နေတာကိုတွေ့ရပါတယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံအရတရုတ်ပြည်မှာကြီးပေါ်မှာတွေ့တန်းထုတ်ဆင်လာတဲ့လီဘီယာမြောက်ပေါင်တန်းဟာမြန်မာနိုင်ငံအရှေ့ပိုင်းဒေသတွေကိုတိုးဝင်နေပါတယ်အခုဆက်လက်ပြီးဘင်္ဂလားပင်လယ်အော်အခြေအနေများကိုတင်ပြပါမယ်ဘင်္ဂလားပင်လယ်အော်အခြေအနေကတော့ဒီကနေ့မြန်မာစံတော်ချိန်7:30နာရီချိန်တက်တော်ကြမြာရဘင်္ဂလားပင်လယ်အော်ရှေ့တောင်ပိုင်းမှာဖြစ်ပေါ်နေတဲ့အောက်ကောင်နဲ့လီဘီယာနဲ့ရေမွန်ဟာဆက်လက်တည်ရှိနေပါတယ်အဆိုပါအောက်ကောင်နဲ့လီဘီယာနဲ့ရေမွန်ဟာအနောက်နောက်မြောက်ဘက်သို့ရွေ့လျားနိုင်ပြီးနောက်24နာရီတွင်မုန်တိုင်းငယ်ဖြစ်သူ၎င်း3ရက်12လ2023ရက်နေ့မှာဘင်္ဂလားပင်လယ်အော်အနောက်တောင်ပိုင်း၌ဆိုက်ကလုန်းမုန်တိုင်းဖြစ်သူ၎င်းတဖြည်းဖြည်းအကောက်လာနိုင်တယ်လို့ခန့်မှန်းရပါတယ်ကပလီပင်လယ်ပင်နယ်ဘင်္ဂလားပင်လယ်အော်တို့မှာတည့်ရက်တင့်အတင်မှာဒေဒူတက်နေပါတယ်မြန်မာပင်လယ်ပင်မှာမုတ်တမခွေမွန်တနေတာအကောက်နဲ့တခြားနဲ့ကမ်းလွန်ပင်လယ်ပင်တို့မှာတခါတရံမိုးတက်လေပင်များကြာရောက်ပြီးလှိုင်းတင့်တင်မှာလှိုင်းကြီးနိုင်ပါတယ်မိုးတက်လေပင်ကြစဉ်ရေပင်ပြင်းပြင်းလေဟာတနအီကိုမိုင်30မှ35မိုင်အထိတိုက်ခတ်နိုင်ပါတယ်။ကျန်မြမပင်လေပင်မှာလှိုင်းတင်တင်ရှိပါမယ်။လှိုင်းမြမမုတ်တမခွေမုန်တနေသာအီကောင်းတဲ့လျှောက်နဲ့ကမ်းလွန်ပင်လေပင်တို့မှာ6ပေမှ9ပေခန့်နဲ့မြို့ဝကျွန်းပေါ်ရခိုင်ကောင်းတဲ့လျှောက်နဲ့ကမ်းလွန်ပင်လေပင်တို့မှာ4ပေမှ6ပေခန့်ရှိနိုင်ပါတယ်။မနေ့ပြန်နေတဲ့အထိခံမှန်းချက်များအနေနဲ့ရတော့တနင်္လာရီတိုင်းဒေသကြီးမှာနေရကြဲကြဲမိုးထိပ်ချုံရွာပြီးကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြီးတော့ရှမ်းပြည်နယ်ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရော်တိုင်းဒေသကြီးကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာတရက်တင်အတင်ဖြစ်တော့မှာမယ်အခုဆက်လက်ပြီးမနေ့ပြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလားပေဒါခံမှန်းချက်များကိုတင်ပြပါမယ်ခင်ဗျာThank you.
ေပြည်တော်နဲ့ဤတွားဤတွဲမနေ့ပြန်နဲ့ထီမိုးလေဝသအခြေအနေခမှတ်ကြမှာတရတင်းတင်းဖြစ်တော်မှာမယ်အနည်းဆုံးဘူးချိန်မှာ20ဒီဂရီဆက်စီယံ68ဒီဂရီဖာရင်ဟိုက်နဲ့အမြင့်ဆုံးဘူးချိန်မှာ31ဒီဂရီဆက်စီယံ88ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်ဤတွားဤတွဲမနေ့ပြန်နဲ့ထီမိုးလေဝသအခြေအနေခမှတ်ကြမှာလေတရတင်းတင်းဖြစ်တော်မှာမယ်အနည်းဆုံးဘူးချိန်မှာ28ဒီဂရီဆက်စီယံ90ဒီဂရီဖာရင်ဟိုက်နဲ့အမြင့်ဆုံးဘူးချိန်မှာ32ဒီဂရီဆက်စီယံ90ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်ဤတွားဤတွဲမနေ့ပြန်နဲ့ထီမိုးလေဝသအခြေအနေခမှတ်ကြမှာလေတရတင်းတင်းဖြစ်တော်မှာမယ်အနည်းဆုံးဘူးချိန်မှာလေ28ဒီဂရီဆက်စီယံ90ဒီဂရီဖာရင်ဟိုက်နဲ့အမြင့်ဆုံးဘူးချိန်မှာ30ဒီဂရီဆက်စီယံ86ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်နောက်နေ့ရက်အတွက်ခမန်းချက်အနေနဲ့ကတော့ချက်ပြီနဲ့ပဲခူးတန်းဒီတာကြီးရန်ကုန်တန်းဒီတာကြီးအေရော်ဒန်းဒီတာကြီးနဲ့တနင်္သာရီတန်းဒီတာကြီးတို့မှာနေရွက်ွက်ကြောင်းမိုးထစ်ချုံရွာနိုင်ပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့မိုးလင်းနှစ်နာရီချိန်ထုတ်ပြန်တဲ့မိုးလေဝသနဲ့ဇလားပြီးတာသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေခင်ဗျာ